ရန်ကုန်တိုင်းဒေသကြီးတောင်ပိုင်းခရိုင်တုံခွာမြို့နယ်တွင်မြန်မာနိုင်ငံစစ်မှုနှင့်ကုန်တယ်ကြီးများအသင်းရွမ်အက်ဖ်စီစီအိုင်းနှင့်မြို့နယ်စီပင်တရားအဖွဲ့ဝင်တို့ပူးပေါင်းပြီးပြည်သူများအားစာဝေးနေရေးအစဉ်ပြေစေရန်နှင့်စားတောက်ကုန်ပစ္စည်းများစီးနှုန်းထူထောင်စွာဝယ်ယူရရှိနိုင်ရေးအတွက်စံစီစားတဲ့စားတောက်ကုန်ပစ္စည်းများကိုဈေးကမြားဖြင့်မရှိလောက်ငားရတဲ့နယ်ရှင်နိုင်ခွဲအချိန်ကတုံ
ထုံးမွေစွာဝယ်ယူနိုင်ရန်အတွက်တပတ်လျင်တစ်ချိန်လာရောက်ရောင်းချပေးလျက်ရှိကြောင်းသိရပါသည်။ဒီသတင်းကိုတော့စီတူလင်းကပေးပို့ထားဖြစ်ပါရဲ့ရှင်။